ပြည်သူနယ်နေပြည်တော်အတွင်းခရိုင်အစဉ်တဘာဘေးရန်ရဲ့ဆိုင်ရာစီမံခန့်ခွဲမှုကော်ပိုရေးတွင်ပါဝင်သည့်ဌာနများမှဝန်ထမ်းများကလူမှုကော်ပိုရေးဆောင်ချောက်ရေးလုပ်ငန်းများတွင်တက်ကြွစွာပါဝင်ဆောင်ရွက်ရှိသည့်ချက်ရှိသည့်ပရိုက်တာဖွဲ့များနေဖြင့်ဘေးရန်ရဲ့ကြောင့်ထိခိုက်ဆုံးရှုံးနိုင်ခြင်းများဆွေးထားရေးကိုပုံမှန်နားလည်လာစေပြီးဘေးရန်ရဲ့ဆိုင်ရာစီမံခန့်ခွဲရေးကိုပုံမှန်ထ
2023ဖွင့်ပွဲခမ်းနားကိုဒီကနေ့နံနက်ပိုင်းကဘီရန်ရဲဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနနေပြည်တော်တိုင်းဦးစီးမှုရုံစီမံခန့်မှာကျင်းပရာနေပြည်တော်ကောင်စီအဖွဲ့ဝင်ဦးမြင့်စိုးကမြန်မာနိုင်ငံအပါဝင်ကမ္ဘာနိုင်ငံအသီးသီးတွင်တဘောဘီရန်ဒီများကြောင့်နှစ်စဉ်တိကျအပြည့်စီဆုံးဆုံးမှုများရင်ဆိုင်ကြုံတွေ့နေရပါကြောင်းဘီရန်ဒီများကိုရင်ဆိုင်ဖြည့်ချင်းရာတွင်ဘေးမပြေမီကြိုတင်ကာဝယ်ခြင်းကြိုတင်ပြင်ဆင်ခြင်းဘေးပြေဝါနေခြင်းအရေးပေါ်တုံ့ပြန်ခြင်းနှင့်ခြောက်ွေးကြစေခြင်းဒီဖြစ်ပွားပြီးနောက်ပြန်လည်ထူထောင်ခြင်းစသည့်ဘေးရန်တွေစီမံခန့်ခွဲမှုလုပ်ငန်းများတွင်တိုင်းခရိုင်မြို့နယ်အစဉ်တဘာဝေးစီမံခန့်ခွဲမှုအဖွဲ့များအပြင်တက်ရှိနီလူမှုရေးအသင်းအဖွဲ့များပရိဒတ်အဖွဲ့များနှင့်လက်တွဲညီညီပူးပေါင်းဆောင်ရွက်ရမှာဖြစ်ကြောင်းဘေးရန်တွေများကိုရင်ဆိုင်ရာတွင်သိပညာအတတ်ပညာများအတွေ့အကြုံကောင်းများနှင့်မိမိတို့ဒေသများမှာပြည်သူများနှင့်ပူးပေါင်းပြီးအတတ်နိုင်ဆုံးရင်ဆိုင်ကျော်လွှားဆောင်ရွက်သွားရမှာဖြစ်ကြောင်းနေပြည်တော်တွင်းရှိဌာနသီးသီးတွင်တာဝန်ထမ်းဆောင်လျက်ရှိသည့်ဝန်ထမ်းများမြန်မာနိုင်ငံချက်ရှိနေပြီးပရိဒတ်အဖွဲ့အစည်းများအနေဖြင့်တဘောဘေးအန္တရာယ်စီမံခန့်ခွဲမှုအခြေခံသဘောတရားများကိုနားလည်သဘောပေါက်မှသာတဘောဝဘေးရောပါရည်ရင်ဆိုင်တုံ့ပြန်ရေးလုပ်ငန်းများကိုထိရောက်အောင်မြင်စွာဆောင်ရွက်နိုင်မှာဖြစ်ကြောင်းပြောကြားပါတယ်။အဲ့ဒီနောက်ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနနေပြည်တော်တိုင်းဦးစီးမှုဦးကျော်ကျော်ထွန်းကတင်နန်းဖွင့်လှစ်ရခြင်းရည်ရွယ်ချက်များနှင့်ဆက်လင်း၍ရှင်းလင်းပြောကြပါတယ်။ဆိုပါတင်နန်းကိုဒီပြည်တော်တွင်းရှိဌာနဆိုင်ရာဝန်ထမ်းများနှင့်စေနာဝန်ထမ်းတို့ငယ်တင်နန်းသားတင်နန်းသူ30ဦးတက်ရောက်ကြပြီးဖေဖော်ဝါရီ22ရက်နေ့မှ24ရက်နေ့ထိ3ရက်ကြာဖွင့်လှစ်ပြီးဖြစ်ပါတင်နန်းတွင်တဘောဘေးရန်တွေဆိုင်ရာဝဟရာများစီမံခန့်ခွဲမှုယူအဆနှင့်စိုးစိုးနိုင်ခြေစီမံခန့်ခွဲမှုရာသီဥတုပြောင်းလဲခြင်းနှင့်ရင်းအကျိုးတရားမှုများတိကျခံရလွယ်မှုဤတွေ့နိုင်ခြင်းနှင့်ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုမူဝါဒများဖွဲ့စည်းဆောင်ရွက်မှုမိမိအန္တရာယ်ကြိုတင်ကာကွယ်ရေးနှင့်ပတ်သက်သည့်သင်ခန်းစာများတာဝန်ရှင်ထိန်းသိမ်းခြင်းဆိုင်ရာသင်ခန်းစာများရေးဖို့ကာလတွင်ပြည်သူ့ကျန်းမာရေးဆိုင်ရာလှုပ်ဆောင်ချက်များကျေးဥတူနာပြုစုနည်းများလူမှုကာကွယ်ဆောင်ရွက်မှုဤလမ်းများကိုအဖွဲ့လိုက်ဆွေးနွေးခြင်းများဖြင့်တင်ကြားပို့ချပေးသွားမည်ဖြစ်ကြောင်းသိရပါသည်။ဒီသတင်းကိုတဖိနခရိုင်ပြည်ဆက်ရုံးမှကျွန်တော်ထုံးထုံးဝင်းကပေးပို့ထားခြင်းဖြစ်ပါသည်။